ဟုတ်တာဆဲခေါင်းဆောင်မိသားဖြစ်ဆက်ကားဆိုင်ကိုခွင့်ရခဲ့တာကြောင့်သူရင်တွေကခန်းစားချက်ကိုထုတ်ပြောလာခဲ့တဲ့လာနုထုံးပြည်သူများရှင်အချစ်ဆရာမကြီးလာနုထုံးနဲ့ဟုံးတာဆဲတို့ရဲ့ဆောင်တွဲကတော့မောင်နှမဆလံကိုဖန်တီးကလည်းရှိချိန်မှာတွဲနေခဲ့တာကြားခဲ့ပြီးပဲဖြစ်ပါတယ်သူတို့နှစ်ယောက်ကပြီးခဲ့တဲ့နှစ်တွေတုန်းကလမ်းခွဲခဲ့ကြတာဖြစ်ပေမဲ့တယောက်ပေါ်တယောက်တယောက်စင်န
ရန်ရှိသားနေသလိုအခုနောက်ပိုင်းမှာဆွေရုပ်ရှင်စကားတွေရိုက်ကူးရတဲ့အထိတဖြည်းဖြည်းနဲ့အမှုပညာလုပ်တွေကိုပုံမုံလုပ်ကင်လာခဲ့တာပဲဖြစ်ပါတယ်။လှနုထွန်းရဲ့ဆွဲတင်ပေးမှုကြောင့်ဟုံတာဆန်းဆိုရင်လည်းပရိသတ်တွေကသိရှိလာပြီးအခုဆိုရင်မောင်ကျောက်ခဲစကားမှာကောင်းဆောင်မင်းသားအနေနဲ့ရိုက်ကူးခွင့်ရတော့မှာပဲဖြစ်ပါတယ်။လှနုထွန်းတဲ့ဟုံတာဆန်းတို့ကမြန်မာနိုင်ငံရဲ့ဖြစ်သမျှပွဲတိုင်းကိုဖြာဝင်ခင်းပြီးတော့နာမည်ကောင်းဝင်ယူတတာကြောင့်တချို့သောသူတွေကအမြင်ကက်နေရတဲ့စုံတွဲလေးပဲဖြစ်ပါသေးတယ်။လွန်ခဲ့တဲ့ရက်ပိုင်းကဖြစ်ပွားခဲ့တဲ့နန်းစုပလဲထက်တွေ့ကိစ္စမှာလည်းအင်တာဗျူးကနေတဆင်ပေါ်တွင်ပြောဆိုခဲ့တာကြောင့်ကိုချင်းမဆာနာပဲပြောခဲ့တာဆိုပြီးတော့ဝေဖန်ခံခဲ့ရပါသေးတယ်။လက်ရှိချိန်မှာဆိုရင်လည်းဟုံတာဆန်းကမောင်ကျောက်ခဲစကားမှာခေါင်းဆောင်မင်းသားနေရာကနေပဝင်ရှိုက်ကူတော့မှဖြစ်ကြောင်းကြေညာလိုက်တဲ့ချိန်မှာတော့ဝေဖန်မှုတွေကစတိုက်ထွက်ရှိလာခဲ့ပါရဲ့ရှင်။အထူးသောပရိသတ်တွေကမြန်မာနိုင်ငံရဲ့အမှုပညာလောကကဘာရီများဖြစ်နေကြပြီလဲ။တွေ့ရလူပစံရှိရင်ရုပ်ရှင်ဝင်ရိုက်လို့ရနေပြီလား။နည်းနည်းလေးနိုင်မယ်ကြီးရနဲ့သူတို့ကိုသူတို့အမှုပညာရှင်နေလို့ခံယူနေကြတာလား။တကယ်အမှုပညာရှင်စစ်တွေကိုလည်းအားနာကြပါဦးလို့ပြောခဲ့ပါရဲ့။လာနူထွန်းကတော့သူ့ရဲ့ရည်စားဖြစ်သူဟုံတာဆန်းအနေနဲ့ခေါင်းဆောင်မင်းသားနေရာမှာပါဝင်ခွင့်ရခဲ့တဲ့အတွက်ကြောင့်အပျော်ကြီးပျော်နေရကြအခုလိုပဲပြောလာခဲ့ပါရဲ့ရှင်။လာနူထွန်းကတော့ဟုံတာဆန်းကမောင်ကျောက်ခဲစကားကိုပထမဆုံးခေါင်းဆောင်မင်းသားနေရာရိုက်ခွင့်ရခဲ့တဲ့ပုံမှာသူ့ရဲ့အမှုပညာရှုသွတ်မှုကိုရိုက်ခွင့်ပေးလို့ဝမ်းသာမိပါတယ်။သူနဲ့တေချာလီမီနီစီးရီးရရမယ်ဆိုတော့ဝမ်းသာမိတယ်။အခုလိုအချိန်တွေကိုသူရရှိနေချင်နေခဲ့တာကြားခဲ့ပြီးအများရန်လဲပြောတယ်အရန်လဲစူးစမ်းနေခဲ့တာလာနုကအနီးကပ်ရှိနေတဲ့သူဆိုတော့ဒါရီအားလုံးကိုသိတယ်သူဖြစ်ချင်တဲ့ဆန္ဒပြေဝါတော့မှဖြစ်လို့အထက်တူပြောရှင်ရပါတယ်ဒါပြင်သူကလာနုကိုဇက်ကားထဲမှာပါဝင်ခွင့်ရဖို့ပြန်ရွေးခဲ့ပါတယ်အဲ့ဒါကြောင့်အဲဇက်ကမှလှနုလည်းပါဝင်မှာပါလို့ပြောပြခဲ့တာဖြစ်ပါတယ်။ပရိသတ်များရှိဟုံတာဆန်းကတော့မောင်ကျောက်ဆဲဇက်ကထဲမှာခေါင်းဆောင်မင်းသားအနေနဲ့ပါဝင်ရိုက်ကူးရောမဲ့အကြောင်းကိုပရိသတ်တွေကိုစပြီးအသိပေးလာခဲ့ပါပြီ။ပရိသတ်တို့ကရောဟုံတာဆန်းကိုအားပေးမှလားပရိသတ်တို့ရဲ့အမြင်ကရောဘလို့ရှိသလဲဆိုတာကို comment မှာပြောပြခဲ့ကြပါအောင်ရှင်။